အမေရိကန်သမ္မတဒေါ်နယ်ထရန့်ဟာပြန်လည်ပြင်ဆင်ထားတဲ့အမေရိကန်ရဲ့ဒုံးကျည်ကာကွယ်မဟာဗျူဟာဆိုင်ရာအစီရင်ခံစာကိုထုတ်ပြန်ကြေညာခဲ့ပြီးအဲ့ဒီအစီရင်ခံစာမှာမြောက်ကိုရီးယားကိုတည်ရှိစေကြီးမားတဲ့ချိန်ချောင်းမှုအဖြစ်ဖော်ပြထားတယ်လို့သိရပါဗျ။အဲ့ဒီအစီရင်ခံစာမှာတော့အီရန်၊ရုရှားနဲ့တရုတ်နိုင်ငံတို့ရဲ့လင်းမြန်စွာတိုးတက်လာတဲ့ဒုံးကျည်စွမ်းရည်တွေနဲ့ပတ်သက်ပြီးစိုးရိမ်မှုတွေကိုအသေးစိတ်ဖော်ပြထားကာဝင်ရောက်လာနိုင်တဲ့ရန်သူဒုံးကျည်တွေကိုထောက်လန်းသိရှိနိုင်အောင်အာကာသအခြေစိုက်အာရုံခံစနစ်တွေတက်ဆင်ဖို့နဲ့ဒုံးကျည်တွေကိုပစ်ချနိုင်မယ်အာကာသအခြေဆိုင်လက်နက်တွေကိုစူးစမ်းလေ့လာဖို့တိုက်တွန်းထားတယ်လို့သိရပါဗျ။ငြိမ်းချမ်းရေးကိုဦးတည်တဲ့မြောက်ကိုရီးယားနဲ့ထိပ်သီးဆွေးနွေးပွဲကိုထပ်မံပြုလုပ်ဖို့ရှိနေပေမဲ့မြောက်ကိုရီးယားဟာအထူးချင်းချောင်းမှုအဖြစ်ဆက်လက်ရှိနေရကြောင်းအမေရိကန်အနေနဲ့သတိရှိရှိနေရမှာဖြစ်ကြောင်းလည်းအဲ့ဒီအစီရင်ခံစာမှာဖော်ပြထားတယ်လို့သိရပါဗျ။သမရထရန်ကကျွန်တော်တို့ရဲ့အီမန်ချက်ကယူရှင်ပါတယ်။အဲ့ဒါကတော့ဘယ်အချိန်ဘယ်နေရာကပဲဖြစ်ဖြစ်အမေရိကန်နိုင်ငံကိုပြစ်ခတ်လာနိုင်တဲ့ဘလို့ဒုံးကျည်မျိုးကိုမဆိုထောက်လန်းသိရှိပြီးဖျက်ဆီးပစ်နိုင်ဖို့ပါပဲလို့ပင်တဂွန်စစ်ဌာနချုပ်မှပြောကြားခဲ့ပါတယ်။သမရထရန်ကသူ့ရဲ့မှတ်ချက်စကားထဲမှာမြောက်ကိုရီးယားရဲ့ဒုံးကျည်အန္တရာယ်ကိုထုတ်ဖော်ပြောဆိုခြင်းမရှိပေမဲ့ယာယီကာဝေးဝင်ကြီးပက်ထရစ်ရှာနာဟန်ကတော့မြောက်ကိုရီးယားရဲ့ဒုံးလက်နက်တွေကိုကြီးမားတဲ့စိုးရိမ်စရာအဖြစ်သုံးနှုန်းခဲ့တယ်လို့သိရပါတယ်။သမရဒိုနယ်ထရန့်အနေနဲ့မြောက်ကိုရီးယားကောင်းဆောင်ကင်ချုံအန်ကိုနျူကလ িয়ার လက်နက်တွေစွန့်လွတ်လာအောင်ဖြောင်းဖြားစီယုံနိုင်ဖို့ကြိုးပမ်းနေချိန်မှာပဲအဲ့ဒီအစီရင်ခံစာထွက်ပေါ်လာခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားအစိုးရရဲ့အကြီးရန်တန်တမန်ကင်ယုံချိုဟာလည်းဝါရှင်တန်ကိုထွက်ခွာသွားခဲ့ပြီးဇန်နဝါရီလ18ရက်နေ့မှာနိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီရိုနဲ့တွေ့ဆုံသွားဖို့ရှိနေတယ်လို့သမ္မတထရန့်ကတွေ့ဆုံပွဲရှိတယ်လို့သိရပါတယ်။